ရပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်ရဲ့ဇူလိုင်လ6ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.83 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်ကျမအားလုံးပါဒီနေ့သတင်းတွေတဲမှာတော့ KIO ဌာနချုပ်အနီးမှာရှိတဲ့နမ်ဆန်ရံကျေးရွာဘက်မှာဇူလိုင်လ3ရက်နေ့ကစပြီးတော့လက်ရှိအချိန်ထိစစ်ကောင်စီကနေစစ်ကြောင်းထိုးနေတာကြောင့်တိုက်ပွဲတွေဖြစ်ပွားနေပါတယ်။ပဲခူးတိုင်းတိုက်ဦးကမိဘမဲ့ကလေးများဂေဟာမှာကလေးတရာကျော်အစာအစိတ်သင့်ခဲ့ပါတယ်။သတင်းလွှာတွေတဲမှာတော့စကိုင်းတိုင်းကမ်ဘလူးမြို့နယ်ထဲမှာစစ်ကောင်စီတပ်ကအရက်သားတွေကိုဘာကြောင့်ဖန်စီခေါ်ဆောင်သွားရတာလဲအခုနှစ်ထဲမှာစစ်ကောင်စီလက်ချက်ကြောင့်ချင်းလူမျိုးတွေတေဆုံမှုမြင့်မားလာတဲ့အကြောင်းမွန်ပြည်နယ်မှာရဲပြေးတွေပို့ပြီးတော့များလာတဲ့အကြောင်းသတင်းပေးပို့ချက်နဲ့ကရနီဒေတာကစစ်ပေးရှောင်တွေဘာလို့အကူအညီတွေလိုအပ်နေတာလဲဆိုတာတွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရယူဌာနချုပ်အနီးမှာရှိတဲ့နမ်ဆန်ရံကျေးရွာဘက်မှာစူလိုင်လ3ရက်နေ့ကစပြီးလက်ရှိအချိန်ထိစစ်ကောင်စီကနေစစ်ကြောင်းထိုးနေတာကြောင့်တိုက်ပွဲတွေဖြစ်ပွားနေပါတယ်။စစ်ကောင်စီဘက်ကစစ်ကြောင်းထိုးတာနဲ့တပ်ဆုတ်တာမရှိခဲ့ရင်တိုက်ပွဲတွေပြင်းထန်လာနိုင်ပြီးအချိန်ကြာမြင့်နိုင်တယ်လို့ကချင်လူလာရဲ့အဖွဲ့အစည်း KIU KIA တတင်းနဲ့ပြန်ကြားရေးတာဝန်ခံပုံမူးကြီးနော်ဘူးကပြောပါတယ်။စူလိုင်လ5ရက်နေ့ကတော့နမ်ဆန်ရံကျေးရွာဘက်နဖက်တပ်မြေပြင်ထိတွေ့တိုက်ပွဲမရှိပေမဲ့စစ်ကောင်စီကနေနန်ဆန်ရံပတ်ဝန်းကျင်နဲ့ KIO ထိန်းချုပ်နယ်မြေထဲကမိုင်ဆက်ပါကြီးရဘက်ကိုလက်နက်ကြီးပစ်ခတ်တာတွေရှိခဲ့တယ်လို့လည်းပုံမူးကြီးနော်ဘူးရဲ့ပြောပြချက်အရသိရပါတယ်။ပဲခူးတိုင်းတိုက်ဦးမြို့ရန်ကုန်မန်းလေးအမြန်လန်း53မိုင်5ဖလုံအနီးကမိဘမဲ့ကလေးများစောင့်ရှောက်ရင်းနဲ့ပညာဒါနပရဟိတကျောင်းမှာကလေးငယ်126ယောက်အစာအစိတ်သင့်မှုဖြစ်ပွားခဲ့ပါတယ်။အဲ့ဒီကြောင်မှာဇူလိုင်လ4ရက်နေ့ကအလူရှင်တယောက်ကလာရောက်လှူဒန်းတဲ့ခောက်ဆွဲကြော်ကိုစားရကနေကလေးတွေမူးဝေအော့အံဝမ်းသွားတာတွေဖြစ်ပွားခဲ့ပါတယ်။အဲ့ဒီလက္ခဏာကြောင့်တနအီလောက်အကြာမှာဘကိုးမျိုးပြည်သူစေယုံကြီးနဲ့ဖျားကြီးမျိုးကပြည်သူစေယုံတွေစီကိုကလေးအယောက်120လူကြီး4ယောက်နဲ့တန်ခါတော်တပါးတို့ကိုပို့ဆောင်ပြီးတော့ဆေးကုသမှုခံယူစေခဲ့ရတယ်လို့ဆိုပါတယ်ဆွန်လာအတွင်းဂရီနီပြည်နယ်ရှမ်းဂရီနီနယ်စတေတပ်တွေမှာဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကတပ်သား50ကျော်တေဆုံးခဲ့ပြီးလက်နက်ခဲယံအမြောက်များကိုသိမ်းဆည်းရမိခဲ့တယ်လို့ဂရီနီမျိုးသားကကွယ်ရေးတပ် KNDF တတိယနဲ့ပြန်ကြားရေးတာဝန်ရှိသူကပြောပါတယ်ဆွန်လာအတွင်းစစ်ကောင်စီတပ်နဲ့ဂရီနီပူးပေါင်းတပ်ဖွဲ့တို့စုစုပေါင်းတိုက်ပွဲအကြိမ်ရေ20နီးပါးဖြစ်ပွားခဲ့ပြီးမိုးပြဲမြို့မဲဆဲနဲ့ရွာတိကြီးမြို့နယ်တွေမှာတိုက်ပွဲပြင်းထန်ခဲ့တယ်လို့သိရပါတယ်ကရင်ပြည်နယ်ကြိုင်းစိတ်ကြီးမြို့နယ်မှာစစ်ကောင်စီတပ်ရင်းဌာနချုပ်ဂိတ်စခန်းတွေနဲ့စစ်ကောင်စီတပ်အခြေပြုတပ်ဆွဲထားတဲ့နေရာတွေကိုတော်လှန်ရေးအင်အားစုတွေကနေစဉ်နဲ့အမျှတိုက်ခိုက်နေတယ်လို့ပူပေါင်းတပ်ဖွဲ့တွေကပြောပါတယ်။ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL အထူးစစ်စင်ရေးအဖွဲ့ SOF drone တပ်ဖွဲ့နဲ့မဟာမိတ်အဖွဲ့တွေပေါင်းပြီးတော့ကြိုင်းစိတ်ကြီးမြို့နယ်မှာရှိတဲ့စစ်ကောင်စီရဲ့စခန်းကြီး၄ခုနဲ့စစ်ကောင်စီတပ်သားတွေအခြေပြုတပ်ဆွဲထားတဲ့နေရာအများအပြားကိုနေ့စဉ်ဆိုသလိုတိုက်ခိုက်နေတာပါဇွန်လ29ရက်နေ့ကနေဇူလိုင်လ5ရက်နေ့အထိစစ်ကောင်စီတပ်ရင်းဌာနချုပ်အပါအဝင်စစ်ကောင်စီတပ်ဖွဲ့တွေရှိနေတဲ့နေရာတွေကိုတော်လှန်ရေးအင်အားစုပူးပေါင်းတပ်ဖွဲ့တွေက drone နဲ့အကြိမ်20ကျော်တွားရောက်တိုက်ခိုက်ခဲ့ပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါစကိုင်းတိုင်းကမ်ဘလူးမြို့နယ်မိတ်တလင်ကုန်းရွာကဖမ်းဆီးခံလိုက်ရတဲ့အရက်သားပြည်သူ48ယောက်တည်းက73ယောက်ပဲပြန်ပြီးတော့လွတ်လာသေးတယ်လို့ဒေသခံတွေကပြောပါတယ်အသေးစိတ်ကိုကချင်သတင်းဌာနကအမိုးကတင်ဆက်ထားပါတယ်ကရုံမှာထိုင်ချထားတဲ့စစ်ကောင်စီတပ်ဟာအင်အား50လောက်နဲ့မနေ့ကမနေ့ပိုင်းမိတ်တလင်ကုန်းကျေးရွာဘက်ကိုရုတ်တရက်ဝင်ရောက်စီးနင်းခဲ့ချိန်ဖမ်းဆီးခံခဲ့ရတာပါစုစုပေါင်းဆိုရင်ကျွန်တော်တို့ဒီအမျိုးသားတွေဒီ40နှစ်ရှိဘူးအဲ့လိုမျိုးဖမ်းသွားတယ်ဗျ
ပါတယ်စစ်တုံးရောက်ပေါ့နော်စစ်တုံးရောက်ကိုပြန်ပြီးတော့မှအဲ့လိုအဲ့ငြိယာပဲချက်ချင်းလုတ်ပေးထားတဲ့အခြေအနေမှာရှိတယ်အဲ့လိုဆိုတော့စုစုပေါင်းကျွန်တော်တို့30ရောက်ကတော့ကျွန်တော်တို့ပြန်ရှိနေရပေါ့ဗျာမလို့သေးဘူးအဲ့ဒါနဲ့ပတ်သက်တဲ့ဒီကျွန်တော်အသေးစိတ်ကိုတော့ဆက်လက်ပြီးတော့မှသုံးငန်းနေလုံးကိုလက်ရှိမှာတစားကန်ဖြစ်ဖန်းစီခံခဲ့ရတဲ့ဒေတာကန်တွေကိုကိုရမို့အထိုင်တက်
ဒီကတော့နည်းနည်းပြောင်းလာတာပေါ့နော်အရင်တုန်းကဆိုရင်ဒီလိုကိစ္စတွေကဟိုသူတို့ထွက်လာပြီးသူတရင်နေပါလေကြူရတာတွေရှိတယ်အခုကတော့ကျွန်တော်တို့တခါလေအလေးငိုက်ဝင်ဖမ်းတဲ့ပုံစံတွေတွေ့နေရတာပေါ့လေဒါတနိုင်ငံလုံးအတိုင်းအတာနဲ့ကိုအဲ့လိုဖြစ်တယ်အဲ့တော့ကျတော့အကောင်းဆုံးကတော့လုံခြုံရေးနဲ့ပတ်သက်လို့ဖြစ်နိုင်ရခြင်းတော့တတိထားစီခြင်းတာပေါ့မိတ်လင်ကုန်းကျေးရွာဟာကိုရမိုတိုက်နယ်အတွင်းမှာရှိပြီးတော့မိတ်လင်ကုန်းကျေးရွာဟာကိုရမိုတိုက်နယ်အတွင်းကအင်ဂျီ300ခန့်ရှိတဲ့ကျေးရွာဖြစ်ပြီးစစ်တပ်ကစစ်ကြောင်းဝင်ထိုးထားတဲ့အတွက်လက်ရှိမှာဒေသခံပြည်သူတွေဘေးလွတ်ရာကိုတိမ်းရှောင်နေကြရတယ်လို့သိရပါတယ်။အာနာတိမ်းပြီးတဲ့နောက်ပိုင်းစကိုင်းတိုင်းမှာအိုးဝင်စွန့်ခွာထွက်ပြေးနေရတဲ့ဒေသခံ9,600ကျော်လောက်ရှိတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးမှူးရုံးUNOCHA က2023ခုနှစ်ဇွန်လ23ရက်နေ့ကနောက်ဆုံးထုတ်ပြန်ထားပါတယ်။စစ်တပ်အာဏာသိမ်းလိုက်တဲ့နှစ်နှစ်ခွဲကျော်ကာလအတွင်းစစ်ကောင်စီတပ်ဖွဲ့ရဲ့တပ်ဖြတ်မှုတွေကြောင့်ချင်းလူမျိုးတွေတိတ်ဆုံးမှုမြင့်တက်လာနေပြီး2023ခုနှစ်6လတာအတွင်းမှာတော့ချင်းလူမျိုးတွေတိတ်ဆုံးမှုကလူဦးရေ100ကျော်အထိဆန်းချိန်တင်မြင့်တက်လာတယ်လို့ချင်းရဲရအဖွဲ့ချုပ် ICA ကပြောဆိုလိုက်ပါတယ်။အကြောင်းစုံကိုတော့ကိုရောဘက်ကစုစည်းထားပါတယ်။2023ခုနှစ်ဇန်နဝါရီလကနေဇွန်လအထိ6လတာကာလအတွင်းမှာစစ်ကောင်စီတပ်ဖွဲ့ကြောင့်ချင်းလူမျိုး109ဦးထိတေဆုံးခဲ့ရပြီးလေကြောင်းတိုက်ခိုက်မှုကြောင့်အများဆုံးတေဆုံးကြတာလို့ချင်းရဲအဖွဲ့ချုပ် ICA လက်ထောက်ညွှန်ကြားရေးမှူးစလိုက်ဗန်ဆွီဆန်ကပြောပါတယ်။ဒီ2023ခုနှစ်ဇွန်လ30ရက်နေ့ထိဒီစစ်ကောင်စီတို့ရဲ့ချင်းမျိုးသားတွေပေါ်မှာကျူးလွန်တဲ့ရာဇဝတ်မှုပေါ့နော်။အဲအထဲမှာဆိုရင်ကျွန်တော်တို့ဒီ6လအတွင်းမှာကျွန်တော်တို့တရကူထိရှိလာတယ်ပေါ့နော်အဲတရကူကိုကျွန်တော်တို့ပြန်ကြည့်လိုက်မယ်ဆိုရင်ဒီလေကြောင်းတိုက်ခိုက်မှုကနေတည်ဆုံးတဲ့လူတွေကအများဆုံးဖြစ်ပါတယ်အဲ့ဒီတည်ဆုံးသူတွေဟာအယက်သားပြည်သူစုစုပေါင်းအယောက်90နဲ့ချင်းကကွဲတပ်ဖွဲ့တွေက59ယောက်လို့ဖြစ်တယ်လို့သူကဆက်ပြောပါတယ်သူတို့ဟာတိုက်ပွဲမှာကြဆုံးသူတွေမိမျိုးမိုင်းနဲ့လက်နက်ကြီးကြောင့်တည်ဆုံးသူတွေရှိတယ်လို့လေကြောင်းတိုက်ခိုက်မှုကြောင့်အများဆုံးတည်ဆုံးရတာလို့ချင်းရအဖွဲ့ချုပ်ကတာဝန်ရှိသူကပြောပါတယ်မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့နိုင်ငံရေးပကကိုနိုင်ငံတကာအတိုင်းဝိုင်းကအထူးဂရုစိုက်ကထိရောက်တဲ့စစ်ဆေးအရေးယူမှုတွေပြုလုပ်သင့်ပြီလို့ချင်းရဖွဲ့ချုပ်လက်ထောက်ငွန်ကြိုင်းမှုကဆိုပါတယ်လေကြောင်းတိုက်ခိုက်မှုမတုံဘူးဆိုရင်တော့ဒီလောက်ထိမင်းတက်လာစရာအကြောင်းမရှိဘူးပေါ့ဒီနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့ရောပြည်တွင်းစစ်မှလေကြောင်းတိုက်ခိုက်မှုနဲ့လက်နက်အားအစမတန်အသုံးပြုမှုတွေတာမန်အယက်တာပြည်သူတွေရဲ့အိုးအိမ်တွေအသက်တွေကိုဖျက်ဆီးတဲ့အားတွေကိုဒီနိုင်ငံတကာအဖွဲ့အစည်းတွေအနေနဲ့ရောဘယ်လိုများဆက်လက်ပြီးအရေးယူမှုတွေဆောင်ရွက်မှုတွေလာမလဲဆိုတာတော့ကျွန်တော်ဆုံးချရမယ်ထင်မှာပါပါတယ်ဟုတ်မြန်မာနိုင်ငံမှာဆက်အနာသိမ်းတဲ့နှစ်2021ခုနှစ်အတွင်းစစ်ကောင်စီရဲ့မတရားတပ်ဖြတ်မှုကြောင့်ချင်းမျိုးသား164ဦးတေဆုံးခဲ့ပြီး2022ခုနှစ်အတွင်းမှာ195ဦးတေဆုံးခဲ့တယ်လို့ ICA ရဲ့မှတ်တမ်းမှာဖော်ပြထားပါတယ်အဲ့ဒီတေဆုံးမှုပမာဏကိုကြည့်ချင်းအားဖြင့်2021ခုနှစ်နဲ့2022ခုနှစ်23လအတွင်းမှာချင်းအမျိုးသားတေဆုံးမှု359ဦးရှိခဲ့ပြီး2023ခုနှစ်မှာတော့6လအတွင်းမှာချင်းမျိုးသားတေဆုံးမှုဟာ109ဦးထိရှိလာပြီးရခိုင်နှုန်းနဲ့တွက်မယ်ဆိုရင်စစ်ကောင်စီကြောင့်ချင်းလူမျိုးတေဆုံးမှုဟာတိတိတသားမြင့်တက်သွားတာကိုတွေ့ရတယ်လို့ ICA ကဆိုပါတယ်ခင်ဗျာမွန်ပြည်နယ်မှာစစ်တပ်ကအာဏာသိမ်းလိုက်တဲ့နှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီတပ်ရဲ့ဖိနှိပ်ခိုင်းစေမှုတွေကြောင့်ထွက်ပြေးနေရတဲ့ရဲတပ်ဖွဲ့ဝင်အရေးအတွက်ပို့ပြီးတော့များလာတယ်လို့ရဲတပ်ဖွဲ့နဲ့နှိဆက်သူတွေကတန်လွင်တိုင်းကိုပြောပါတယ်အသေးစိတ်ကိုတော့ခရစ်စတီနာကသတင်းပေးပို့ထားပါတယ်ရဲတပ်ဖွဲ့ဝင်တွေဟာရဲစခန်းတွေမကြာခဏတိုက်ခိုက်ခံရတာစစ်ကောင်စီတပ်ရဲ့အရာရှိတွေအတင်းအကျပ်ဖိအားပေးတာတိုင်းပြည်ကာကွယ်ရေးဆိုပြီးစစ်သားတွေနဲ့မြေပြင်တိုက်ပွဲတွေပူးပေါင်းဆင်နွှဲခိုင်းတာ။နယ်မြေမတည်ငြိမ်တဲ့ဒေသတွေကိုပြောင်းရွှေ့ခံရတာကြောင့်ထွက်ပြေးသူပိုများလာတာဖြစ်ပါတယ်။တရွန်တိုင်းကရရှိထားတဲ့အချက်အလက်တချို့အရပြီးခဲ့တဲ့ဇွန်လတတိယပတ်တစ်ပတ်ထဲမှာပဲကင်မွန်ချောင်းနယ်မြေရဲစခန်းစခန်းမူဒူရဲအုပ်စောမင်းအောင်အပါအဝင်ရဲတပ်ဖွဲ့ဝင်၄ဦးထွက်ပြေးခဲ့သလိုစိုက်ထီယိုးစီဒီရဲကင်းကလည်းရဲတပ်ဖွဲ့ဝင်၃ဦးထွက်ပြေးတဲ့ဖြစ်စဉ်တွေရှိနေတာပါ။
CDM ရဲတပ်ချက်ကြီးတူဖြစ်တဲ့တထောင်ခရိုင် PDF တာဝန်ခံကိုအေးမင်းထွန်းကတော့ရဲပြည့်တွေပုံများလာတာဟာဖိနှိပ်ခံရတာအပြင်စစ်တပ်ကလူတွေနေရာယူမှုများလာတဲ့အတွက်ရဲပြည့်တွေတိုးလာတာလို့တန်လွင်တိုင်းကိုပြောပါတယ်ရဲပြည့်တွေများလာတာသိတဲ့အတိုင်းပဲလေသူတို့ဖိနှိပ်မှုတွေလည်းပါတယ်ပြီးတော့ဒီသူတို့အရေးရှုံးနေတဲ့အကြောက်လည်းပါတာပေါ့နော်အခုဆိုရှင်နေရာတိုင်းမှာတိုက်ခံရတာရဲတွေပဲလေရဲတွေတက်ခံရတော့ကြာတော့လေရဲတွေကသူတို့ရဲတပ်ဖွဲ့မလုပ်ချင်တော့တာရယ်သူတို့အနိုင်ကျင့်ခံရတာတွေရယ်တချို့ကြာတော့လေဟိုဆက်လုပ်နေတဲ့လူတွေလည်းရှိတာပေါ့ဒါတော့ချို့ကြာတော့မိသားစုတွေကိုအထဲမှအခြေချုပ်ပုံစံထားရတာလေစစ်ကောင်စီလက်အောက်မှာတာဝန်မထမ်းဆောင်ချင်တော့တာကြောင့်ထွက်ပြေးလာတဲ့ရဲတပ်ဖွဲ့ဝင်တချို့ဟာ CDM လုပ်ဖို့ဆက်သေးတာတွေရှိနေသလိုတချို့ကတော့အိန်းနီးချင်းနိုင်ငံတွေဘက်ကိုထွက်ပြေးတိမ်းရှောင်သွားတာတွေရှိနေတာပါကိုအိမင်းထွန်းကတော့ပြည်သူတွေအပေါ်မျက်နှာမူပြီး CDM ပြုတ်လုပေးချဖို့တိုက်တွန်းတာပါ CDM ဟုတ်တဲ့ရဲတွေကတော့ကျွန်တော်ကတော့မြစ်တရားခန့်ချင်တာတော့ CDM လောက်ကြပါတော့ပြည်သူမျက်နှာကြည့်ဖို့ပါပဲเนาะအခုဆိုရှင်နေရာတိုင်းမှာအိမ်နေမိရှုတာတွေเนาะစစ်ကောင်စီကနေပြီးတော့အိမ်နေမိရှုတာတွေပြည်သူလူထုရဲဆဲတတ်ဖြတ်လိုက်တဲ့အမြင်ဆုံးပဲလေကျွန်တော်တို့ကเนาะပြည်သူလက်ဆက်စားတဲ့ပြည်သူရဲเนาะပြည်သူရဲဆိုတော့ပြည်သူဘက်မှာအများအားရှိဖို့အတွက်ခေါင်းနဲ့ထည့်ရမှာလေမြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းရဲတပ်ဖွဲ့ဝင်9000ကျော်ဟာအကြမ်းမဖက်အာဏာဖီဆန်ရေး CDM လှုပ်ရှားမှုမှာပါဝင်ထားတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ပြီးခဲ့တဲ့နှစ်စံပိုင်းမှာထုတ်ပြန်ထားပါတယ်။ Greeny ပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်စစ်ပေးဆောင်လူဦးရေပိုပြီးတော့များလာတယ်လို့သူတို့အတွက်လိုအပ်ချက်တွေလည်းမြင့်တက်နေပြီးအဝေးရောက်မြန်မာနိုင်ငံသူနိုင်ငံသားတွေနဲ့နိုင်ငံတကာအဖွဲ့အစည်းတွေကပို့ပြီးတော့ကူညီထောက်ပံ့ပေးနိုင်ဖို့လိုအပ်တယ်လို့ဆိုပါတယ်။ကနာရဝတီ Time ကမော်လင်းမြကစုစည်းထားပါတယ်။ဂရနီဘီဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့အဖွဲ့ဝင်တဦးဖြစ်တဲ့ဦးပညာကကန္ဒရဝတီထိုင်းကိုအခုလိုပြောပါရယ်ဟိုအဝေးရောက်ကျွန်တော်မြန်မာနိုင်ငံလူနေထိုင်တာတွေဖြစ်စေနိုင်ငံတကာအဖွဲ့အစည်းတွေဒီဂျီဂျီကိုအားနဲ့ဦးစားပေးပြီးတော့မှဟိုစဉ်းစားပေးစစ်ချင်ပါတယ်ဘာဖြစ်လဲဆိုတော့လူကလမ်းကြောင်းတွေဖိတ်တယ်နောက်ဟိုစီရရလည်းဖိတ်မိတဲ့ပုံစံမျိုးလည်းဖြစ်နေတယ်အဲဒီလိုရဲ့ဟိုဘယ်လိုအရယ်ဘူးပေါ့နော်ပြန်ရှောင်းချမ်းပြေးလို့ရတယ်เนี่ยมาหอกูเนาะโหชวนเทเรียฟเรดได้ก็เลยติดไตตั้วลงลาลงได้เนี่ยมาหอกได้ด้วยก็หมดจนเราเนี่ยชิชิพี่တော့มาလုပ်ငန်းလုပ်မယ်ဆိုရင်တော့ဟိုအဆင်ပြေနေပါတယ်ဗော။ Greeny B မှာတိုက်ပွဲကြောင့်ဒေတာခန်တွေဟာထွက်ပြေးတိမ်းရှောင်နေရတာနှစ်နှစ်ကျော်ရှိနေပြီးလက်ရှိအချိန်ထိဆက်ရှောင်တွေဟာနေရပြန်နိုင်ခြင်းမရှိသေးသလိုဇွန်လအတွင်းမှာထပ်မံဖြစ်ပွားတဲ့တိုက်ပွဲတွေကြောင့်စစ်ပေးရှောင်ဥယေပုံမှုများပြားလာပါတယ်။လက်ရှိမှာသူတို့အတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေပုံမှုလိုအပ်နေပြီးအထူးသဖြင့်စာနာရိက္ခာအရေးပေါ်လိုအပ်ကနေရထိုင်ခေး၊ဆေးဝါးခြင်တောင်နဲ့တခြားအသုံးဆောင်ပစ္စည်းတွေလိုအပ်နေပါတယ်။ဆက်ဆောင်ကာလနှစ်နှစ်ကျော်တော်သွင်းမှာဆက်ဆောင်လူသူတွေအတွက်အလူငွေတွေကိုပြပရောက်မြန်မာနိုင်ငံသားတွေစီကနေအများဆုံးရရှိခဲ့ပြီးလက်ရှိမှာတော့အလူငွေရရှိမှုက50ရာခိုင်နှုန်းလျှော့ကျသွားတယ်လို့ Greeny စစ်ဘေးရှောင်ကူညီဆောက်ရှောက်ရေးကွန်ရက်မှအဖွဲ့ဝင်တဦးကပြောပါတယ်။အရင်ကနဲ့အခုပေါ့နော်အစီပရှင်ရဲ့အခုကူညီပေးနေတဲ့လူကကူညီရတဲ့အဖွဲ့အစည်းအလုံးကိုစီပရှင်မှာတော့မှတ်တမ်းချိတယ်ပေါ့နော်သူတို့အဲ့ရောက်စရင်ချိတယ်ဘယ်အဖွဲ့ကလာလဲဘယ်ဖွဲ့ပါပေးနေစရာချိတယ်ပေါ့နော်ဆိုတော့ဟိုကျွန်တော်သွားရင်ကျွန်တော်ဟာလာချိလိချိတယ်ပေါ့နော်ဆိုတော့ဟိုအရင်တနေ့နဲ့အရင်တနေ့ဆိုတဲ့အရင်နဲ့အခုနဲ့ပေါ့နော်ဆိုတော့အရင်ကွာသွားတယ်မအရင်ကဆိုရင်တလထဲမှာလူရှင်က၄ဖွဲ့၅ဖွဲ့ရောက်ရဲစီပရှင်စခန်းလိုရှိတယ်အနည်းဆုံးတော့၂ဖွဲ့တောင်ဖွဲ့အမေဆုံးတလတလကအဲ့လိုရောက်ရပေါ့နော်ဆိုတော့ဒီနောက်ပိုင်းကဒီတချို့စစ်ပေးဆောင်တွေကလူချင်းမရောက်တာ3လတော့4လတော့ရှိတဲ့စစ်ပေးဆောင်တွေအများကြီးပေါ့ဆိုတော့ဟိုအဲ့ဟာကြည့်ချင်းဖြစ်ပေါ့နော်ဒီအလူချင်းအရေကနဲ့အခုဆိုရင်50ခန်းတော့လောက်တော့နည်းလာတယ်ဆိုတာပြောလို့ရတယ်ပေါ့နော်စစ်ပေးဆောင်တွေအတွက်လူသားချင်းစာနာထောက်ထားမှုအကူအညီတွေနဲ့ပတ်သက်ပြီး Greeny B ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကိုထိတ်ဆက်ဆောင်ရွက်နိုင်တယ်လို့အသိပေးထားပါတယ်ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။